မဲ့သားရွယ်တွေကနေပြီးတော့တချင်းလေးတွေရေးတတ်တယ်တချင်းလေးတွေဆက်တတ်တယ်ပြီးတော့ခါကြောင်တချင်းလေးတွေဆိုတတ်တယ်အဲကြောင်းတက်တယ်ကြောင်းပြန်လို့ရှိရင်ကြ བྱ ားလေးတွေဆက်တယ်ကြ བྱ ားလေးတွေရေးတယ်ကြ བྱ ားစုတွေလည်းကြောင်းမှရခဲ့ပါတယ်အဲ6နှစ်ငယ်ကလေးအစားကြ བྱ ားစုတွေရတယ်ဆိုတော့တော်တော်လေးပါရမီပါလို့ပဲနော်ဘေ့စ်ဘောကနေကျူစလိုက်ပါတယ်ခင်ဗျာဒီညမှာတော့ကျွန်တော်တို့ဟာသပြီးလို့မဟုတ်ပါဘူးဒီကျွန်တော်တို့ anonymous ရဲ့မိခင်ပေါ့နော် interview ထားတဲ့အရာလေးကျွန်တော်ကြည့်ရမှာဖြစ်ပါတယ်အဲ့ဒီ interview ထဲမှာပေါ့နော် anti ကဘယ်လိုပြောထားလဲဆိုတော့ဒီ anonymous က6တန်း9တန်းလောက်ခရေရပါနော်အဲစပွဲတော့လုပ်ပြီးတော့မိဘကိုလှုပ်ကြွေးလာတယ်ဆိုတော့အကြောင်းပြောတဲ့အခါမှာတကယ်ပြောလေးစားဖို့ကောင်းပါတယ်နော်အသက်ငယ်ငယ်လေးနေပေါ့နော်မိဘကိုကြည့်လို့လည်းအခုချိန်မှာဒီလိုအောင်မြင်နေလို့ကျွန်တော်ထင်တယ်ပေါ့နော်နောက်ပြီးတော့သူမိဘအနေနဲ့ပေါ့နော်သူ့သားပေါ်မှာဘယ်လောက်ထိဂုဏ်ယူလဲဆိုတော့စကားတွေပေါ့နော်ကျွန်တော်တို့ဗီဒီယိုသွားပြီးမှကြည့်လိုက်အောင်နော်6တန်း9တန်းလောက်ခဲကိုကအဲဆိုင်လေးတွေမှာစပွဲတို့လုပ်တယ်ပေါ့နော်အကိုတည်းကလည်းမလုံနိုင်တဲ့ခါကျတော့တော်တော်ငယ်လေးတာသမီလေးတွေလှုပ်စားဟိုဘလို့ခေါ်ဘလို့ဖဲ့ပြီးတော့ပဲစားနေရတာပေါ့ငယ်ငယ်လေးတွေကလှုပ်ပြေးလာတဲ့ဒီตาလေးပေါ့လို့ตาလေးကိုရမ်းချစ်ပါတယ်ဟုတ်ကဲ့ပါအခုကတော့ကျမတို့ရဲ့စားဖို့နေရည်လေးပေါ့နော်ပြေးလဲကျွန်တော်တို့စားဖို့ဇရိတ်လေးလောက်ပဲပေါ့နော်ကျွေးနိုင်မွေးနိုင်တဲ့အစ်စ်ပဲရှိပါသေးတယ်လို့ကျို့လူတွေကဘယ်နဲ့ပူပြောတယ်ပေါ့နော်ဟိုဟာတိန်းဘဏ္ဍထောင်ရသွားပြီဘဏ္ဍရာတန်းအိမ်နေဝေသွားပြီဆိုတဲ့တင်းအများကြီးထွက်တယ်ပေါ့နော်အများကြီးပဲအာတချို့ YouTube channel တွေမှာဆိုလဲအဲ့လိုပေါ့နော်ရန်ကြီးပုံကြီးချိတ်ပြောတဲ့ဟာတွေရှိတယ်ပေါ့နော်အာအဲ့ဒါတွေရမ်းမယုံပဲနေပေါ့နော်အခုဒီမှာအန်တီပြောသလိုပဲစားနိုင်တောင်းနိုင်တဲ့အစ်စ်မျိုးရှိသေးတယ်ပေါ့နော်ရန်ကြီးဘယ်လိုမလဲအာငွေတွေဝင်နေပြီးတော့ရန်အောင်မြင်နေတဲ့အစ်စ်မဟုတ်သေးပေါ့နော်စူးစားနေတဲ့အစ်စ်ဆိုတဲ့ဟာကိုရှင်းပြထားတာဖြစ်ပါတယ်ဒီလိုခေါ်ဝေးตาลีเนี่ยปะทะပြီးတော့ဘရောမှားတာလေးတွေရှိလို့ရှင်လို့ထမင်းရှင်ပြည့်တက်ကြီးကိုရမ်းနေပြီးတော့ตาลีရဲ့အမေတယောက်နေနဲ့တောင်းမှမာတယ်လို့ဒီလိုခေါ်ဝေးရလို့ตาထွက်ခြေသူကြည့်အဒီတိုင်းပြင်းနဲ့အလွန်ဝန်းတာပါတယ်လောကတခွေဝန်းတာပါတယ်လို့တအားပြောပါတယ်ဒီလိုမျိုးပွဲတွေကိုကျွန်မကမှမတက်ရတော့လို့အောင်မရအခုတက်ရတဲ့အတွက်ကျွန်မตาลีကိုရမ်းကျေးဇူးတင်တယ်ရန်ကုန်ယူနေမှာပဲเนาะသူ့အမိခန့်တော့သူ့တဲ့6နှစ်သားအရွယ်တွေကနေပြီးတော့တချင်းလေးတွေရေးတတ်တယ်တချင်းလေးတွေဆက်တတ်တယ်ပြီးတော့ခါကြောင်တချင်းလေးတွေဆိုတတ်တယ်အဲကြောင်းတက်တယ်ကြောင်းပြန်လို့ရှိရင်ကြ བྱ ားလေးတွေဆက်တယ်ကြ བྱ ားလေးတွေရေးတယ်ကြ བྱ ားစုတွေလည်းကြောင်းမှရခဲ့ပါတယ်အဲ6နှစ်ငယ်ကလေးအစားကြ བྱ ားစုတွေရတယ်ဆိုတော့တော်တော်လေးပါရမီပါလို့ပဲเนาะ6တန်း9တန်းလို့ပြောသွားတယ်ပေါ့เนาะခုန9နှစ်ဟောပေါ့เนาะအဲ့တော့6တန်း9တန်းလောက်ခဲကိုကအဲဆိုင်လေးတွေမှာစပွဲတို့လုပ်တယ်ပေါ့နော်အကိုတည်းကလည်းမလုံနိုင်တဲ့ခါကျတော့အဲတာသမီလေးတွေလှုပ်စားဟိုဘလို့ခေါ်ဘလို့ဖဲ့ပြီးတော့ပဲစားနေရတာပေါ့6တန်းဆိုရင်တော်တော်ငယ်သေးရဲ့နော်ဘယ်နှစ်နှစ်ရှိမလဲ10နှစ်ကျော်လောက်ရှိမှထင်တယ်နော်10နှစ်ကျော်လောက်ကလေးကမိဘကိုလှုပ်ကြွေးလာတယ်ဆိုတော့တော်တော်လေးစားဖို့ကောင်းပါတယ်လို့ငယ်ငယ်လေးတွေကလှုပ်ကြွေးလာတဲ့ဒီตาလေးပေါ့လို့ตาလေးကိုရမ်းချစ်ပါတယ်ဘော်လေးကတော့ဘူးချင်းမှာဘယ်နှစ်ယောက်များလဲဒါဒုတိယမြောက်ခွန်မှာပေါ့ဒါလေးကဘယ်လိုခွန်မတစ်ချက်ကြတစ်ချက်တစ်ချက်ကြတော့လဲဘယ်လိုခွန်မဆိုတော့လူပညာနဲ့ပတ်သက်ပြီးတော့အခုမှစပြီးတော့ဝင်လာဆိုတော့ပြောမှဆိုမှရှိလို့ရှိရင်ခွန်လွတ်ကြပါလို့ပဲပြောချင်ပါတယ်ဟုတ်ကဲ့ပါအခုကတော့ကျမတို့ရဲ့စားဖို့နေရည်လေးပေါ့နော်ပြေးလဲကျမတို့စားဖို့ဇရိတ်လေးလောက်ပဲပေါ့နော်ကျွေးနိုင်မွေးနိုင်တဲ့အစ်စ်ပဲရှိပါသေးတယ်ကောင်းပါတယ်သူတချင်းလေးတွေလည်းကောင်းပါတယ်အဲကိုတယောက်ထဲလဲကြိုက်တာမဟုတ်ဘူးလေကျမမေးတယောက်ထဲလဲကြိုက်တာမဟုတ်ဘူးအဲ့ဒါအားလုံးကပဲကလေးလူကြီးမကြံအကုန်ကြိုက်ကြတာမို့လို့ကျမတောက်ကျမအရန်ချစ်တယ်တအာ anonymous ရဲ့တချင်းနေအမေကိုရိုင်းအားပေးရနော်ချစ်ဖို့ကောင်းတယ်နော်မေဒီလိုခေါ်ဝေးရဝင်တာပါလေကျမတို့ဒါမိသားစုရဲ့ဒီလိုဘဝမျိုးဒီလိုအဆင့်တန်းမျိုးလေးတွေလူတော်တို့ဆန်းမဖြစ်တော့ဘူးလို့တန်လိုက်တာချထားတာတနေ့လုံးမှတနေ့စားရတယ်ဘဝကအခုလိုသားလေးကလူတော်တို့ဆန့်ဖြစ်လာတဲ့အတွက်ကျမဝန်သားပါဝင်ချင်းရောအမေသားစုကဘယ်လောက်လာလဲ။အမေသားစုကကျမမွေးတာ3ယောက်ရှိပါတယ်။သားလေးနဲ့ပတ်သက်ပြီးတော့ဘရောမှားတာလေးတွေရှိလို့ရှင်လို့ထမင်းရှင်ပြည့်တက်ကြီးကိုရမ်းနေပြီးတော့သားလေးရဲ့အမေတယောက်နေနဲ့တောင်းမှမာတယ်လို့။သားအနေနဲ့ကတော့ပတ်စံတွေရှိလာတဲ့တတိကြလို့ရှင်အဲသူကကောင်းမှုပုံမိဘတရားကိုကျွေးချင်းမွေးချင်းတာတော့သူစိတ်ကျမရှိတာပေါ့လေ။ဒါပေမဲ့လို့ဖြစ်မလာသေးတာဆိုတော့ခါကြတော့ခဏတာတော့စောင့်ရမှာပေါ့။အဲပဝင်ကျင်နေရတော့အရန်နဲ့ဝင်တာတာပေါ့နော်။ဟုတ်ပြီပါပါအန်တီ။ချိန်နေရှိနေတဲ့ရွေးနော်နိမ့်ပတ်ဆိုတာတော့သူတို့ရင်ထဲမှာရှိနေရဆိုတော့တအားနဲ့လဲ
ပီတိတွေဖြစ်နေရတာပေါ့အဲသားလေးကသူတက်နိုင်တဲ့လောက်ကလေးပေါ့သူအဆုံးစားလောက်အဆုံးစားရှိနေတဲ့ကြီးပေါ့နော်ရှိလောက်တဲ့အဆင့်တန်းတွေရှိအောင်မြင်မှုတွေရရှိအောင်ဒါကိုတစ်ဆင့်နဲ့တစ်ဆင့်ပဲတက်သွားစေချင်တာပေါ့နော်ခုလိုမျိုးမိဘကမိဘကိုယ်တိုင်ကလို့ထောက်ပံ့ပေးတယ်ပေါ့နော်ထောက်မပေးတယ်အာစကားပြောပေးတယ်ကတော့နောက်ပြီးတော့အခုသူလိုအပ်တဲ့အချိန်ပေါ့နော်မိခင်တယောက်အနေနဲ့ထောက်ပံ့တဲ့အရာတွေတွေ့ရတယ်ပေါ့နော်တကယ်ပဲ anonymous လဲတကယ်ပဲကန်ကောင်းပါတယ်နော်ဒါလေးကိုလာဒါလေးကိုကတော့သူ့ရဲ့ညံလေးနဲ့ပေါ့လေသူ့ရဲ့တက်နိုင်တဲ့တက်နိုင်တဲ့လောက်လေးနဲ့ပေါ့နော်အဲသူတက်နိုင်တဲ့လောက်လေးသူ့ရဲ့ညံလေးနဲ့ပေါ့အဲရိုးရိုးရှင်းရှင်းလေးနဲ့ပဲတစ်ဆင့်နဲ့တစ်ဆင့်တက်သွားဖို့လေးပဲတိုက်တွန်းခြင်းနဲ့ပေါ့နော်အဲဂျုံတိုင်းကွာဆိုအလိုမျိုးတက်တဲ့ပုံစံဟုတ်ပါတယ်အန်တီအချိန်လေးယူပြီးတော့အုံနောက်ကောင်းကောင်းလေးနဲ့စဉ်းစားပြီးတော့အစင်းနဲ့တစ်ဆင့်တက်သွားပုံနာလေးပဲကျမတို့ဘက်ကတော့တားလေးကိုမပန့်ပိုးပေးနိုင်ပါဘူးလောလောဆယ်ကတော့ဒီတရှင်းဆိုတဲ့လောအားကလေးတွေရတာနဲ့ကျမတို့ကိုတားစုထမင်းစားနေရပါဒီလောက်ပါပဲအော်အန်တီပြောတာအရင်ကောင်းနေနော်ဟိုဟာဝုန်းကနဲ့အောင်မြင်ပြီးတော့ဝုန်းကနဲ့ကြာသွားမှာမျိုးမဟုတ်ပဲနေပေါ့နော်ဖြည်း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 ချင်းအောင်မြင်သွားရင်လည်းကိစ္စမရှိပါဘူးနော်ဟုတ်ပါတယ်တကယ်ပဲပေါ့နော်ဒီအောင်မြင်တဲ့ခါမှာလည်းတခါတည်းပေါ်လာပြီတခါတည်းပျောက်သွားတာမျိုးမဟုတ်ပဲနော်။အွန်လိုင်းမှာလည်းဆိုလည်းရှိတယ်ပေါ့နော်။အရင်နာမည်ကြည့်ပြီးချက်ချင်းပျောက်အိတ်မကြခင်ပျောက်သွားတဲ့ဟာမျိုးတွေပေါ့နော်။ဒါမျိုးမဟုတ်ပဲနဲ့အခု anonymous ဆိုရင်တော့အခုအောင်မြင်တာ2-3လပဲရှိသေးတယ်ပေါ့နော်။ထပ်ပြီးတော့လည်းအောင်မြင်အောင်မဲ့အရေးလက္ခဏာတွေအများကြီးမြင်ရတယ်ပေါ့နော်။အဲ့တော့ဒီ anonymous ကိုချစ်တဲ့သူလည်း why ထပ်ပြီးတော့ why ပေးကြပါ။သူ့ရဲ့လာမယ့်အမှုပညာလှူရှာမှုတွေအားလုံးကိုမလဲပေါ့နော်။ကျွန်တော်တို့စောင့်ကြည့်ပြီးမှတော့အားပေးကြရအောင်နော်။ဟုတ်ပြီနောက်ဆုံးအနေနဲ့ပေါ့နော်ဒီ anonymous ဒီနေ့မှာပေါ့နော်တရောတီးထားတဲ့ဗီဒီယိုလေးပေါ့နော် TikTok မှာတင်ထားပါပေါ့နော်အဲ့ဒါလေးကိုကျွန်တော်ကဖွင့်ပြချင်တာဖြစ်ပါတယ်တချို့တွေကပေါ့နော် anonymous ကိုဒီတရောမတီးတဲ့ပေါ့နော် for sure တွေလုံးနေတာဆိုပြီးမှပေါ့နော် online မှာ blame နေတဲ့လူတွေရှိတယ်ပေါ့နော်ဒါပေမဲ့သူကလည်းခဏခဏတော့တီးပြချာပါတယ်နော်အခုတော့သူလုံးဝဒီဗီဒီယိုရိုက်ပြီးသွားပါပေါ့နော်ပြန်ပြီးတင်ထားတဲ့ဗီဒီယို file လေးပေါ့နော်ကျွန်တော်ပြပေးပါမယ်လို့အားလုံးပဲအားပေးကြရအောင်နော်တွေ့တိုင်းပဲနော်လုံးဝပလိန်တီးထားပါတယ်တရော့တန်လေးကရှင်းနေတာပဲနော guitar ရွာတွေထက်သူတရောတီးတာပိုပြီးကျွမ်းတယ်လို့ပဲเนาะသူတီးတဲ့တစ်ချက်อ่ะเนาะဘာတစ်ချက်ဖြစ်မလဲမသိเนาะတီးရလူရှိတယ်ဆို comment မှာယူပေးတော့ပါအောင်เนาะအာโอเคဒီလောက်ပါပဲเนาะ anonymous ကတော့ပါเนาะခုနသူ့အမိပြောသားလို့ပဲတကယ်ပဲပေါ့မိဘပေါ့တိတက်တဲ့ဒါလေးဖြစ်တယ်ပေါ့เนาะအရင်ပဲကိုယ်ဘုကောင်းတယ်ရန်လဲလိမ်ပါတယ်ပေါ့เนาะအခုချိန်မှာဆိုရင်လဲမိဘမိသားစုကိုငငယ်ကလေးကဥဆောင်လာတဲ့ခါမှာပေါ့เนาะသူ့ရဲ့တချို့စကားပြောတဲ့အရာတွေသူ့ရဲ့စိတ်တွေညက်တာတဲ့အရာတွေတွေ့ရတယ်ပေါ့เนาะအဲ့ဒီပုံမှာလဲပေါ့เนาะအခုချိန်မှာတော့သူစကားပြောတဲ့အရာတွေလဲဒီဆရာကောင်းတမကောင်းတွေနဲ့တွေ့ထားပြီးပြီဆိုတော့လေเนาะအရင်အဆင်ပြေသွားပါပြီเนาะ
ခုကျွန်တော်နောက်ထပ်ပါเนาะနောက်တရက်နှစ်ရက်နေသူ့ရဲ့အနုပညာလှူရှာမှုတွေတွေ့ရတော့မယ်ရှိုးဝဲတွေကျွန်တော်တွေ့ရတော့မှာဖြစ်ပါတယ်ဗောနော်အဲ့တော့ကျွန်တော်တို့ဆက်လက်ပြီးတော့ anonymous လေးကိုကျွန်တော်တို့ဝင်ရလိုက်အောင်เนาะကျေးဇူးတင်တယ်ဒီနေ့ဗီဒီယိုဒီလောက်ပါပဲเนาะ bye